และคุณเจย์อาบิโมไฟเนี่ยไฟเลยจ้ะยันเลยวันต่อมายันเลยเดี๋ยววันเลยจ้ะไฟเนี่ยใหญ่ที่ได้กองเนี่ยบีบ็อกซ์เนี่ยได้กองเนี่ยเพอร์ฟอร์แมนซ์เนี่ยจ้ะเปลี่ยนแล้วแกบอกได้ทำไมแต่มีคือเรื่องไฟเนี่ยเอาได้ด้วยยันวันต่อมาเลยผู้จิ้งบีจ้าเลยพิจารณาจริงๆอ่ะแล้วก็เทียบชิ้นดีอยู่ที่สุดจะมาเลยลูกเยอะจะมาเลยအရင်တစ်ခေါက်ကတီးခဲ့တာပကံတီးဘူးတီးခဲ့ပါတယ်အခုစီမင်းဖိုင်ထဲမှာကျွန်တော်ဒီမှာတော့တယောက်တည်းနဲ့ကျွန်တော်၅မျိုးတီးပြပါတယ်ကျွန်တော်အာဘာတရားကြီးပေးတယ်များအားပေးကြပါဦးလို့ကျွန်တော်ပြောကြပါတယ်ဒီတစ်ခေါက်စီမင်းဖိုင်ထဲမှာကျွန်တော်တို့ဒီတစ်ခေါက်ကနဲ့မတူဘဲနဲ့ရုပ်ရှင်ဇက်ဝယ်တီးသချင်းလေးကိုအခါဖဲလာပုံစံပြန်လုပ်ထားပါတယ်အခုစီမင်းဖိုင်နဲ့ဆိုတော့အားလုံးကလည်းစိတ်လုံရှားနေကြပါအရန်ကိုစိတ်လုံရှားနေကြပါတယ်ဒီကျင်းမှာတော့မိမိတို့ရဲ့သရှင်နဲ့တာတီတင်ထားပါတယ်။ဒါဒီညကားမယ်ဆိုရင်ရေကုန်နေပြီပါတယ်။အဲတော့ပြိတ္တတွေကျွန်တော်အပေးပါလို့ကျွန်တော်တောင်းဆိုပါတယ်။ကျွန်တော်အခုပြိတ္တကြီးခြားကြမဲ့ပြောက်ကွက်ကလုံးဝအနေအများတဲ့ပြောက်ကွက်ပါ။ဒါမှမဟုတ်ကျွန်တော်ကိုယ်တိုင်လည်းဝါသနာပါနေတော့ဒီဓာတ်ရီပစိမ့်နဲ့ကျွန်တော်ပြိတ္တကြီးလုံးဝပြောက်ကွက်ကောင်းကောင်းတစ်ခုခြားပြမှာပြိတ္တကြီးကလည်းကျွန်တော်အပေးပါဦး။တမီးကိုဥတီယာဂရမ်ပါဆယ်ဆုပေးခဲ့တဲ့အတွက်နောက်ပြီးတော့တမီးကိုအားပေးတဲ့ပရိသတ်ကြီးကိုပေါ့နော်တမီးအကောင်းဆုံးဖြစ်အောင်ဒီဆုရှင်းပြပါပါရှင်ကျွန်တော်အဖွဲ့မှာတော့ဆရာတွေတော့မရှိဘူးဒါပေမဲ့တကယ်ချင်းနဲ့အားလုံးရဲ့ idea တွေနဲ့ပေါင်းထားတဲ့အဖွဲ့မို့လို့ကျွန်တော်တို့အဖွဲ့ကိုဒီညမှာအားပေးစေချင်ပါတယ်ခင်ဗျာမြန်မာစကော့တလန်ပရက်ဇဒန့်ဦးပြည့်တဲ့တေဇာကြောင့်လဲဆိုတော့ဝင်ဖိတ်ခေါ်ပါတယ်ဆွေသမားဆွေသမားအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာစကော့တလန်ဒူကောင်ရဲ့ဖိဗရီစမီဖိုင်နယ်လေးပတ်မြောက်တိုင်းအထွန်းတင်ဆက်မှုကနေချိုးဆိုပါတယ်ခင်ဗျာချိုးဆိုပါတယ်ကျွန်တော်မြန်မာစကော့တလန်အစီအစဉ်မှာဆိုရင်တကယ်ပဲဒီတော့အစီမီဖိုင်နယ်ကနေတစ်စစ်ဖိုင်နယ်ကိုတက်ရောက်ခွင့်ရတဲ့ဖိုင်နလစ်6ဦးပေါ်ထွက်လာပြီဖြစ်ပါတယ်သူတို့ရဲ့ကဘယ်သူတွေကဖိုင်နယ်စစ်ကိုတက်ရောက်ခွင့်ရရှိပြီးတော့မှသူတွေကအဆုံငွေချက်10တန်းကိုရရှိပိုင်ဆိုင်နိုင်မလဲဆိုတော့ပြည်သူများကိုယ်ပိုင်ပဲမဲပေးဆုံးဖြတ်ခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျာ။မှန်ပါတယ်ကျွန်တော်ဒီနေ့မှာလည်းယင်းနေ့ကလို့ပဲ SMS ကနေတဆင့်မဲပေးလို့ရသလိုမြန်မာစကော့တလန် Facebook page ကနေတရားဝင်ရောက်ပြီးမဲပေးလို့ရပါတယ်ခင်ဗျာ။မှန်ပါတယ်ဒီနေ့ကျွန်တော်မြန်မာကော့တလန်စီစီကိုလည်းကျွန်တော်တို့ဒိုင်ရိုက်ချောလေးတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာ။ပြည်သူများခင်ဗျာ SMS ပေးဖို့ခြင်းနဲ့ဆိုရင်လည်းကိုကြိုက်တဲ့ပြည်မောင်းဝေကုန်းနံပါတ်ကိုရှိုင်းနေပြီးတော့မှဖုန်းနံပါတ် 18891 ကိုပေးပို့ရမှာဖြစ်ပါတယ်ခင်ဗျာ။ဥမာအပြင်ကိုတိုက်တဲ့ပြိုင်ပွဲရင်က MGD 5000ဆိုရင် message ပောက်တဲ့မှာ MGD 5000လို့ရိုက်နေပြီးတော့မှာဖုန်းနံပါတ် 18891ကိုပေးပို့ရမှာဖြစ်ပါတယ်ခင်ဗျာပေးပို့တဲ့အခါမှာဆိုရင်လည်း MPT ဖုန်းမျိုးစာတစ်မျိုးနဲ့ပဲပေးပို့ရမှာဖြစ်ပါတယ်ဒုံးသက်တိုင်းပါရယ်ခင်ဗျာပေးပို့လာတဲ့သူတွေကကန်တူရှင်တူကိုရွေးချယ်ပြီးတော့မှာဒီနေ့မှာဆိုရင်လည်း Huawei Page Lite ကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ် online ကနေမဲပေးခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/mm ကိုတယ်လန်နဲ့ဝင်ရပြီးမဲပေးလို့ရပါတယ်ခင်ဗျာမဲပေးရမယ့်အချိန်ကတော့ကျွန်တော်တို့ကြီးညာပြီးဖြစ်ပါတယ်အခုတော့မဲပေးလို့မရသေးပါဘူးဗျမှန်ပါတယ်ဗျဒီနေ့မှာဆိုရင်လည်း top 3ကိုရွေးချယ်ပါပဲသူတို့တွေကမဲအများဆုံးတယောက်ကတော့အထုံးစံအတိုင်းပါပဲ final ကိုတခါတည်းတန်းအောင်သွားမှာဖြစ်ပါတယ်ဗျမှန်ပါတယ်ကျွန်တော် top 3ကိုရွေးချယ်မှာဆိုတော့ channel 2ဦးတည်းက2ဦးတော့ energy minute ကရွေးချယ်ပေးမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါခင်ဗျာအဲ့တော့ဒီနေ့မှာဆိုရင်လည်းကျွန်တော်တို့တွေအရေးကြီးတဲ့ technology ရှိပါသေးတယ်နော်အဲ့တော့ technology ကိုပြည်သက်လက်ကုတ်တဲ့အချိန်နဲ့ကြိုးစို့ခြင်းပါတယ်ဗျာဒီကစားတဲ့ဒေဇောအယိုးဖြစ်ပါလေခင်ဗျာပြည်သူများချစ်တော်အကယ်ဒမီများရှင်မွန်မွန်မြင့်အောင်ပါဗျာနောက်တစ်ယောက်ကတော့နိုင်ငံကျော်ဒေဇောချင်းရီဘက်ကာဝင်းဖြစ်ပါလေနောက်တစ်သူကတော့ကျွန်တော်ရဲ့နိုင်ငံကျော်ဒရိုက်တာကြီးမောင်တီဖြစ်ပါလေဗျာHeartbreak and hell's a place that everyone knows. So
Di ni masuk ino, memu, mari kita kau, yang lain itu lo, cina orang dah lulus universiti, uti ne goyo ada dia handsome cina orang ino, kau mai, dah lo apa sih, sotong yang biasa dah mai, memang ya, cina orang dah lulus asal ini. Apa senaima? Perit tadi tu, dekau cuci pisimu sih esrau. Wisaya cuci muri video tu ya segelung untung ni. Arah cium ni, di nama perit tadi. Alang le, tanjuji esinau. Nah le video mak, kan sami lo yang cium oleh mibar dia. Okay wah, okay dia tanjuji ni ni aja video abi. Sero, hama udih. Mixer segali ni sah video pun le yang, jekung dan segali. Okay wah, okay wah udih. Tungguan dah ibu. Final ni kalau ni mian semi final boleh ni, yang konsep lu siapa ni? Kau ni, di depan malay, dekau, aje ni, no, perita ka, bahaya yang memang tu yang pih melu, jangan jual barai, cici cici boleh buat orang tu pih mawa. Cik tu dia ni dia, okay ba? Show ayam, ini dress ni ni, yang lain ni, mana ribu kau ni, di depan kan saja dia ulat hijau mati dia. Shinkong Muwaro, Dabatah Dabat Bobiyo Do Larabo, no? Ero, di Dabatah ka, Piyang Mwawwe me Duriya, Amyu Sa Song Nino Dajamalu, Bobiyo Seilu Shaya Baare, Piyang Mwawwe ne Duriya Konon Lekkan Kaung Chawasi, Ilo Su Tang Bi Baare. Jesus, Miya Ito Maare. Yeah, La Ni De, Nau Tha Diyao Ga. Oh, Baare. Me Mui. Mamuru, Sozi Abadu Shin Meman Piyo Bo, no? Kuna Nama Tibili Macho, Chile Toma, Dini Piyang Me Duriya, Tak champion ni, ye. Biar tak jilat orang yuya keme, mama ulat orang yuya keme. Eh, itu mama ulat orang lagi yang kau mal. Cita dia mal. Cita dia mal, ya. Okay. Go yo. Tunggu sahaja mal, ye. Apa sen jaya ni, jaya saya mula ya, jaya mal, ye. Tiap ni dia kau le, ye sen, dia wasan ni labu lo, jaya ni labu lo jam lo, kau lo mal yuya kebal, kau mian. Jauh le. Belum piye mesra, coba lo mati bau, jadi lo yang kau ni baru. Nama ni, jadi lo alam yang kau ni baru ya. Siapa dia mak niya? Show tanji berita mak niya. Di ni masuk teknologi, jaga dulu bawa. Di ni senyap piye mau ini ka? Tiap ni tiap tuh ye talent niya. Lengkap betul ye berita mak niya. Di ni ciri kah masuk ni dekau. Aku minta dekang zaman mulu. Apa yang kau zaman yang sih macam baru dia? Nama ni dekau yang kau mubi bau. Kau zaman macam baru. Tak kuda biasa macam baru. Kucing mebel lu mian di bau. No, bau lu mian di bau. Jangan lu bau lu ye dekau. Kena ni jalur sini. Jangan bawa macam mana. No, kiri lo. Jangan lu macam apa? Pertama aku tuh sih piye mau betul piye mule. Yang ini kau ni, yang kau ni ni mana? Di sini bawa dia. Hobi, dah solusi. Macam yang pertama untuk sih piye mae piye mae bawa untuk nak dubri itu asyik kau. Piye nak kau bawa macam ni? Kau dengan 2050 semifinal, Thai Thailand tensamu. Jangan lupa lebih banyak kan ini. Biro berita yang alang lebih lanjut baru. Aku jangan lupa Myanmar event pack MVP kan ini. Thai Thailand tensan ini dapat siapa dekamnya? Aku cengah sah demi mebelu ya babi, vlog lalu ya babi kamnya. Memar eh, ke tiro tiba pertama tahun siapa yang piang moyang? Belum ye cini nasi siapa yang lesu? Aku beres sah demi lo. Cici layak orang labia. Mengapa? Cuma nama itu dah lewat apa? Cuma tu yang agak dek. Cuma sesuatu yang ada ya di bawah di sana lah bah. Cuma tu je tu yang mah di suku ya lah. So kalau ini jadi nak terlalu ni macam tu. Cuma di mah wanda bila ni jadi lah. Nampak cuma jadi semua udi jadi semua. Kau boleh mah? Hanya ni ah, ini dia semua. Tahu eh, oh dia kau mah. Wanda bila ni jadi mah? Di ni, siapa yang mahal? Jono bama bungu, tiga orang yang ada tu, jono macam mana bade? Jauh ni piye melu segugur bade? Nampak saja, mida tu tu ada piye mana? Nama lu biar nama bungu tu ye double walau chicken awal ni, dekau patut lai, jono ye piye mahu tu piye bade? Tu ye nama kau, Dalawa. Thank you.
ပြောင်းဝင်နေရဲ့အရေးအချင်းတို့ပြရခါမှာဆိုရင်ပြောင်းဝင်နေကိုစိတ်ပူသွားတဲ့အနေထားရေကျွန်တော်အများကြီးရှိခဲ့ပါတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်ပြောင်းဝင်အန်ကယ်နဲ့တူစိတ်ပူမိရတခုရှိရပြပလင်းလေးများကြာခွဲသားမလို့ဆိုကျွန်တော်တည်နေအောင်မှာစိတ်ပူနေကြတာကျွန်တော်တို့ခုလောက်တောင်းဆိုခြင်းနဲ့ဗျာတန်လဝါနော်အန်ကယ်တန်လဝါအန်ကယ်တန်လဝါနဲ့ဆိုယူတစ်ချက်လောက်ကျွေးပြပါလားဝါးโอเคဦ
ma, chong long ba kali yo, chong long ba shi de bongo, sign wine dan toa o, no, note in a tidua de halia, a puin lia, dodo leo net the bada, da leo po biroli, lo nine lo shi, yan, gong mo me lo, you saba, chono ame ya lua, no, si, nene li piani lua, okay, wa, no. แกคอมเมนต์เนี่ยอย่าว่าดิเดี๋ยวมาดิแกแม่รีบไปกันต้องตะมุเลยจ้าจะมาดิเสียเยปัญญาอ่ะอย่างแม่ลีซ่าไปเสียซะซ้อว่าเปล่าตัวแกตะโลไปเสียมีตาสู้ด้วยกงอยู่ยาได้พาแกตู้ต้ายพี่ด้วยกงอยู่ยาได้ปัญญาเชตู้ဖြစ်ပါစေလို့สุดท้องไปပါတယ်จีดุตะมาดิเนี่ยครับเกเปล่าอีจีนี่แหละโหมาอัญญีนี่ก็เลยตีจินมาเลยครับโอเคครับ เออเสียยปัญญาเราเปล่าเสียมรู้ป่าวเนาะนอกซ้อมดีปอราป้ามาอีปอราตัดพี่จองตีชาตัดหมักเกียวเว้ยจ้ามามัวเลยโซลีโหโหติไม่ปะเสียจริงบ่ซะเสียยละซ้อนเว้ยปอปะเสียจริงนะโอเคมีเสียอยู่มัวอ้าปาคันซ้าจินนะอ้าจะพี่ตัยปูดิอะยะบาสิอ๋อโอเคครับพี่เสียยเสียยเสียยจมาเลยครับเนี่ยเสียยเสียยครับโกยูโกยูบาเลยเสียยจารุ နိုင်ငံအတွက်ဂုံယူရတဲ့ပညာရှင်တယောက်ပါဒါတဲ့ပို့ပြီးတော့ပေါ့နော်ဗာကျွန်တော်မြင်တာကတော့အများကြီးလုံနိုင်အောင်မယ်လို့ကျွန်တော်ယူဆပါတယ်အများကြီးတဲ့ကြံသေးတဲ့ဥစ္စာလည်းကျွန်တော်ဆက်ပြီးတော့ပြည့်စံတဲ့ကွာကြားစဉ်ကြည့်ကြပါသေးတယ်ခင်ဗျာဟုတ်ပါပါခင်ဗျာဟုတ်အများကြီးတွေ့ရပြီခင်ဗျာကဲကျေးဇူးများကြီးတင်ပါတယ်ကိုယိုးလည်းနော်ဘယ်ဘုံနေတောင်းပြီးပါဦးပြည့်စံကြပါဗျာ
MPD Formosa တမျိုးနဲ့ပဲပေးပေါ်မှာဖြစ်ပါတယ်ခင်ဗျာပေးပို့လာတဲ့သူတွေကထုံးစံတိုင်းမှာပဲခင်ဗျာကန်ထူးချီတူးကိုရွေးချယ်ပြီးတော့မှာဟာဝေးပေးလိုက်ကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါလိုင်းသားရကဥတန်လောဝါနော်ဟုတ်ကဲ့ပါသူ့ကိုကျွန်တော်တို့ဗိုလ်တင်နေပေးခြင်းနဲ့ဆိုလို့ရှင်အွန်လိုင်းကနေလည်းဗိုလ်တင်ပေးလို့ရပါတယ် www.facebook.com/mmco.thailand.com/ya.ပါစေခင်ဗျာနော်မြန်မာတွေကိုကြိုက်တဲ့ပြိုင်ပွဲဝင်နောက်တစ်ဆင့်ကိုတလန်ကိုရရှိဖို့အတွက်ခုနေနဲ့မဲပေးဖို့အဆုံးရှုံးခံခြင်းနဲ့ဆိုရင်တော့အခုပဲမဲပေးဖို့ပရိသတ်များအားလုံးမြေတားရခံကြပါတယ်မြန်မာတွေမှာရှောက်ပြီးပြီးမဲ့အဲ့ဒီအစရုံရောရဲ့တီးဆိုးဖြောက်ပြီးမှုအပြီးမှာကျွန်တော်တို့မဲပေးခြင်းတွေကိုပိတ်သိမ်းမှာဖြစ်တဲ့အခုပဲပရိသတ်များအားလုံးမဲပေးဖ
ကျွန်တော်တို့ဖွဲ့တဲ့နာမည်လေးကစင်ကာရာလို့ဖြစ်ပါတယ်။မင်္ဂလာပါ။စင်ကာရာဆိုရင်အတိတ်ပဲလေးကချီချင်းမြတ်တာအကြောင်းကိုဖော်ပြတဲ့စကားလုံးတွေပေါ့နော်။ဒီကဲအော်ဒီရှင်တော့ဟာပေါ့နော်အရင်အောင်စိတ်လှုပ်ရှားခဲ့တယ်ဘာလို့လဲဆိုတော့ပြိုင်ပွဲဆိုတော့အရင်အောင်စိတ်လှုပ်ရှားခဲ့ပါတယ်။ Two
ချင်းစီရဲ့ထူးခြားတဲ့ပင်ကိုအတန်အနေနဲ့ပေါင်းဆက်ဖွဲ့သီးသားရဲ့အဖွဲတစ်ဖွဲ့ဖြစ်ပါတယ်။ဒေတာရဲ့သူတို့ဖွဲ့လည်းပရိသတ်များရဲ့နှလုံးသားရောဝင်ရောက်မှာအသေးချာပါပဲခင်ဗျာ။သူတို့ဖွဲ့နာမည်လေးမိတ်ဆက်ပေးလိုက်တော့မနော်။သူတို့ဖွဲ့နာမည်ကတော့စင်ဂရာ microphone เนี่ยเนเนอ้าแน่ตั้วแก่ไปแม้เลยตะไหนซงปอลืนเอาติ้วพอตั้วดาวတွေ့ရပါတယ်နောက်ပြီးတော့မုံရွှေသချင်းကိုကိုပိုင် creation လေးလုပ်ထားတာကိုလည်းအရင်သဘောကျပါတယ်အဲ့အတွက်ကြောင့်မလို့အရင်ကိုချီးကျူးချင်ပါတယ်ကျေးဇူးတင်ပါတယ်နမောရေအမှုပညာရှင်တွေစကားတွေကလည်းအများကြီးရှင်နေမှာတည်ကြပါတယ်ကြားချင်ပါသေးတယ်ခင်ဗျာတော်တော်ဝမ်းမြောက်ဝမ်းသာဖြစ်မိပါတယ်မုံရွှေယူကိုနောက်က base လိုက်တာအကုန်လုံးပေါ့နော်စဆာရင်ထွက်လိုက်တဲ့အချိန်မှာမောင်လေးတီးလိုက်တဲ့တကက်ဟို
visit ku ti lai thulo mo no na bai pwe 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 ji ji chat ma da lu dan ne paw wa da pye tai ti aw lo mo ma nyon pe ya da ba pye tai bodhi ni mya yi ya ba si ဒီနေ့ဆိုတော့ရဲ့တုံ့တမှုကိုလည်းကျွန်တော်တကယ်ကိုကြားချင်ပါတယ်ခင်ဗျာ။ကိုကြီးပါတယ်။ဒီတွင်စမ်းသစ်ထားတာတွေအများကြီးကြားရတယ်တွေ့ရတယ်ဗျ။ပညာပိုင်းဆိုင်ရာတွေပြောနေတော့ရှည်မောင်းပေါ့နော်။ဒါပေမဲ့အားလုံးခြုံငုံပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီထဲမှာအများကြီးပါသွားတာကိုကျွန်တော်တို့ကြားလိုက်ရပါတယ်။ခုနကကျွန်တော်တို့ဟိုမိုက်ခရိုဖုန်းနဲ့ပတ်သက်တဲ့အားနည်းချက်လေးတွေရှိခဲ့လို့တချို့ဟာတွေမကြားလိုက်ရတဲ့အတွက်ကြောင့်မလို့နေနေအားနေသွားတာလေးတွေတွေ့လို့ရှိရင်အရန်ကောင်းပါတယ်ခင်ဗျာဖိုတနေအများကြီးရပါစေဒီရက်စနေပြပါစေနော်စုတောင်းပေးပါမယ်ဟုတ်ကဲ့ပါဦးတည်ရဲ့ခံစားချက်တွေကိုလည်းသိကြပါရခင်ဗျာဟိုခက်ခက်ခဲခဲကြီးတွေလဲလောက်ရတယ်နော်ကလည်းကရသေးတယ်ဗျာအဲ့ဒါကြီးတော့ကြီးကျူးပါတယ်နော်ကိုယ့်ရဲ့ကာချာလေးပေါ်အောင်ဆိုတော့မုံရွှေသချင်းလေးကိုလည်းအကာပလာလေးလောက်ရတယ်ဖန်တီးရတယ်အကာလေးတွေလည်းထည့်ပြီးပြည့်တတ်မပြင်းအောင် entertainment လည်းအရန်ဖြစ်ပါတယ်ဗုဒ္ဓင်းနေအများကြီးအများကြီးရပါစေဒီနေ့စနေနေ့ပါလေကဲဟုတ်ပြီတောင်းပေးပါတယ်ကြီးဟုတ်ကဲ့ပါပြည်သူများခင်ဗျာကျွန်တော်ရဲ့အစင်ကတော့အဖွဲ့ကိုမဲပေးခြင်းနဲ့ဆိုရင်တော့ MGD5020 လို့ရိုက်ထည့်ပြီးတော့မှဖုန်းနံပါတ် 18891 ကိုပေးပို့ရမှာဖြစ်ပါတယ်ခင်ဗျာပေးပို့ရခါမှာဆိုလဲ MPD ဖုန်းမျိုးစားတစ်မျိုးနဲ့ပဲပေးပို့ရမှာဖြစ်ပါတယ်ထုံးစံတိုင်းပါပဲခင်ဗျာပေးပို့လာတဲ့သူတွေကကန်တူးရှင်2ကိုရွေးချယ်ပြီးတော့မှ Huawei Pay Lite ကိုလက်ဆောင်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကဲတော့ကျွန်တော် vote down ပေးမယ်နော်ဒီကကျွန်တော် single rock အဖွဲ့ကိုသဘောကျချင်နေတဲ့ဆိုလို့ရှိရင်တော့တနိုင်ငံလုံးကကြီးစုနေကြတယ်မိဘပြည်သူများအနေနဲ့ online ကနေလည်းမဲပေးလို့ရပါတယ် www.facebook.com/mmcortelang ကိုရောက်ပြီးတော့မဲပေးပါ voting ခုချိန်ကစတင်ပြီးတော့ပေးလို့ရနေပါပြီဒါလည်းပြောပြချင်ပါတယ်ဗျာမှန်ပါတယ်ကျွန်တော်တို့နောက်ထပ်ရှင်ပြန်ပြောင်းဝင်နေလည်းအများကြီးရှိပါတယ်ဒီနေ့မှဆိုရင်လည်းကျွန်တော်ရဲ့ပြောင်းဝင်နေကသူတို့ရဲ့အစွမ်းကုန်တို့ထုတ်ပြဖို့အစင်းသစ်ဖြစ်နေရသေးတယ်ဗျာဟုတ်ပါရဲ့ကဲဒီကျွန်တော်တို့ခဏလေးနားကြမှာဗျာနောက်ထပ်ရှင်ပြန်မယ်ပြန်ပွဲဝင်တူနဲ့တူ breathing machine ကိုရောက်ပြန်လာခဲ့ပါဦးမယ်ဗျာမြန်မာစကောတလန်2 2050 semi final ဒါအတွက်တင်ဆက်မှုကျွန်တော်တို့ shoulder knock တစ်ပတ်ကနေပြီးတော့ breathing များကိုပြန်လည်ကျေစုပါရဲ့MAB မြန်မာ event pack ကနေတည်းအထွေထွေတင်ဆက်နေတာဖြစ်ပါတယ်ခင်ဗျဒီတစ်ပတ်ရဲ့တတိယမြောက်ပြိုင်ပွဲဝင်ကတော့ကြောက်ကြောက်အောင်ဖြစ်ပါတယ်ဒီလာပါဒါနဲ့များတော့ဒါကြောင့်ဖြစ်ပါတယ်ဒါကတော့အသက်13နှစ်ဖြစ်ပါတယ်ဒါကအရကကြောင့်ဝရံကြောင့်တရမထမပညာသင်ကြားနေပါတယ်ဒါဆိုလေချင်းကဒါရဲ့ပထမဆုံးအသိဖြစ်ပါတယ်ဒါလေးရောက်လို့ဖြေးလိုက်တဲ့ချိန်မှာဒါစိတ်ထဲမှာအလုံးပြောပါတယ်ဒီရွေးရင်းနဲ့တော့ကားတယ်ဥစ္စာဒီကားပဲမြင်ဖို့ရင်းသာမီတောက်စီတဲ့မှာသာအကဝဒနာပါတဲ့သူပြောဖြစ်ပါတယ်မင်းနဲ့အဖေကလည်းသာအဖေရဲ့ဆိုကြောင့်သာကတော့ကံကောင်းတယ်လို့ထင်နေပါတယ်တတကြကြောင်မှသူ6နှစ်အရွယ်ကစပြီးသူအကဝဒနာပါပြီးတော့ဖျားเจ้าမှာဝင်ပြီးကားတယ်ပြီးတော့သူเจ้าစာတပတ်နဲ့ဒီပြိုင်ပွဲမှာသင့်ပြီးသင့်သူအောင်မြင်မှုရတဲ့အတွက်လည်းကျမတို့မိပါတွေအနေနဲ့အများကြီးဝမ်းသာပါတယ်ตาก็ตินะไม่ตับบ่บูだใบแม้ตาตะตะเนี่ยอากาศฤโหทีเนี่ยชะเปียมาဖြစ်ပါတယ်ဆင်မြတ်တခုလုံးတော်လုံးကာရမယ်အနာဂတ်ရဲ့အကပညာရှင်လေးဖြစ်ပါတယ်သိကြပါရဲ့မကြခင်မှာကျွန်တော်တို့အားလုံးရဲ့စိတ်တွေလန်းဆန်းတက်ချောက်သွားမှာအသေးချာပါပဲခင်ဗျာအလိုစိတ်တွေကိုလန်းဆန်းတက်ချောက်သွားအောင်လုပ်ပြမယ်သူကတော့ကြာကြက်အောင်လို့ခေါ်ပါတယ်ဗျာOpan Gangnam Style Gangnam Style 낮에는 따사로운 인간적인 여자 커피 한 잔에 여유를 아는 품격 있는 여자 밤이 오면 심장이 뜨거워지는 여자 그런 반전 있는 여자
Open Gangnam Style. ကန်နော့စတာမရဘူးလာမစမ်းကနေကျွန်တော်အောက်ကနေကြည့်ပြီးလိုက်ကနဲ့နှစ်ယောက်လုံးစင်ပေါ့ဒီလိုလုပ်လို့မရဘူးနဲ့ကြိုးစားခဲ့ရတယ်အဲ့လိုလုပ်လို့မရဘူးဒါကိုတို့ဒါကြိုးတာပဲနော်မရဘူးလားကမယ်လားဝမ်တူသရီဟုတ်ကဲ့ပါတကယ်ကိုပဲကျွန်တော်နာခဲ့ကျွန်တော်အကပညာရှင်လေးတို့ကျွန်တော်တင်စားခြင်းပါတယ်ဗျာဟုတ်ပါတယ်မမ်မူရဲ့သုံးသပ်မှုစပြီးတော့နောက်ဆုံးခြင်းပါတယ်ဗျ Tali. Tali, Pyojin, I'm a mega meow penny. Young of Pyojin, Tala. Tali, a perma, my gadgets in the car, I know. A goody car, jar or PS one chinis, and more, ha. Balumiapi, Domin, and Nero, Sapu Warabo, no. Tao Pina toys at the Tavidari, damn it. Tao Chijuraga, PS one air, a cow, but don't want it. ก้าวเว้ยทีเท่มาปิ๊ดเนี่ยสอก้าวว่ะเอี้ยนชี้จุดิไอ้โอ้โอ้สอไอ้เนี่ยดิตะฉะหลอกลุบอย่ามาตายเอ้ยอะเจ้าไม่เลยอ่ะเจ้าไม่เลยอ๋ออย่าอย่าอย่าดูนี่สอโปไม่ผิดไหนพี่ตะดิบุฑิอัญญายาบาสิตายเจตุติมาเลยมาแล้วโอเคโกโยเอ้ยจรเราเนี่ยกาปัญญาရှင်เลวบ่ป่ะไปบ่ก้าวไหนดาตาย ဒီကပညာရတကူဟာဘယ်သချင်းနဲ့မဆိုကောက်လို့ရတယ်ဆိုတော့ပညာရတကူရဲ့အကြောင်းကိုပြသွားသလိုပေါ့ခံစားရတယ်ဗျနော်များကြီးဆက်ပြီးတော့စူးစမ်းပါထပ်ပြောပါဦးမယ်ဒီရွယ်လေးနဲ့တလောက်ကတည်းကဒီကဘက်တွေ့ဘူးသေးတယ်ကျေးဇူးများတင်ပါတယ်ဘုရားနေများကြီးရပါဗျာကဲဟုတ်ပါပြီဥတီရဲ့သုံးသပ်မှုလည်းကြားကြပါဗျစဉ်းစားနေတာဒီရွယ်လေးနဲ့တလောက်ဘာလို့တော်ရလဲဆိုတော့နောက်မှဘဲဟုတ်မလဲအင်တာဗျူးမှ
ီကားပြောင်းလို့လားလက္ခဏာပါအဲ stroke ace โอเคပါခင်ဗျာ ace stroke ရိုက်ကားတာလေးတွေအရန်ကောင်းတာပဲဒါအဲ့ဒါလေးကိုတော်တော်ပိုင်ပိုင်နဲ့ကျွန်းကျော်တောက်လျှောက်လှုပ်သွားတာတွေ့ရတယ်ဒါအကောင်းဆုံးရပါစေ voting တွေအများကြီးရပါစေပြည်သူနဲ့ပြပါစေကျေးဇူးတင်ပါတယ်ကဲအောက်ကနေအားပေးနေလိုက်ပါစီမျောတာခုံနဲ့မက်ရီဘစ်ကရဲ့ခံစားချက်တွေလည်းတည်ကြပါရဗျာခံစားချက်ကိုပုံဖော်ရမယ်ဆိုရင်စကလုံးနဲ့မလောက်ဘူးဟုတ်ကဲ့ပါအဲ့တော့အများကြီးမပြောတော့ပါဘူးမြင်ဘူးသမျှထဲမှာဒီသက်ရွယ်မှာဒီလောက်ကတက်တာဒါပထမဆုံးပါပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်လို့ပြောအသင်ပေးရတယ်ဘေးရမယ်
โอเคพอดีเลยตามไปบ่ครับเจ้าเรียกอากาศปัญญาရှင်นี้จาเจอองโกเมเปจินะสวยเนาะโฟนนัมเบอร์เจ้าเรียกวันเอ็งในวันโกไปปัวมาဖြစ်ပါတယ်ไปปุ๊ดได้คําว่าสวยเนาะ ตุเปียงเปียละตุอเปียงเลียวตบอจาเลยสรุปโอเคเจ้าเราดาออนไลน์กันนี่แหละเมเปิ้ลโยยาบาระ เดี๋ยวมาสกอร์ได้ทุกบอลในฟิฟตี้เซมิไฟนอลไทยทอลิเทนเซมิไฟนอลนี่พี่เราเพื่อนๆเราก็จะเราเปลี่ยนเลยจุดตัวเลยอะคือเราเปลี่ยนเส้นนี่แล้วก็รอเซมิไฟนอลสเตทเทอร์เมียวจะไปเป็นยังไงอันนี้พี่มาอีเวนต์ประกาศในไทยทอลิเทนเส้นนี่แล้วพี่บาร์เลยครับเนี่ยมาเลยอะคือสลัดชิมเมมเปียโมงงาโรอาตินเซียกองเนี่ยพี่ก็ได้ในประเทศเมียวแฟนซาเลชิเดียโมงงี้ตอกตอกจอลกเข้ามาเลย ကျွန်တော်နာမည်တောက်တောက်ကျော်ပါအတက်ကတော့20ရှိပါပြီရန်ကုန်တိုင်းဒေသကြီးစေကြီးခေနောင်းလူမျိုးနယ်လာရောက်ရှိမှညီမဖြစ်ပါတယ်အလောက်ကရတော့ညောင်မလေးပလာဇာမှာလက်ရှိလုပ်နေပါတယ်ကျွန်တောကဒီဂျက်ကလင်းပညာရပ်ကိုဝါသနာပါတော့ကျောက်စစ်လက်ခဲလေးတွေနဲ့လေ့ကျင့်ခဲ့ရပါတယ်ဒါမှကျွန်တော်အိမ်မက်တွေမက်ခဲ့ပူပါတယ်ကျွန်တော်ဒီကျောက်စစ်လက်ခဲလေးတွေရနေပြီးတော့ပညာရှင်တယောက်ဖြစ်တ
ရှိမှဖြောပြရလိမ့်မယ်လို့တခါမှစိတ်မကူးခဲ့ပါဘူးအခုလိုပြိတဲ့အများကြီးရှိမှဖြောပြရမယ်ဆိုတော့ကျွန်တော်ရင်းနေရမ်းခုံစိတ်တွေရမ်းလှုပ်ရှားနေပါတယ်အကောင်းဆုံးဖြစ်အောင်လည်းကျွန်တော်ကြိုးစားသွားပါမယ်ကျွန်တော်ဒီညပြသမဲ့ပွဲမှာအရင်နဲ့ပိုပြီးတော့အနေအများတဲ့ပိုပြီးထူးဆန်းတဲ့ပြကွက်တစ်ခုကိုပြသမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ပြန်မုန်းရင်ပြသမဲ့ပြခွက်တရားဆိုရင်အရန်ကိုအနေအများအတွက်ရုပ်တံကြီးပြိတ္တများအနေနဲ့မိမိတို့အိမ်မှာလိုက်ပါပြီးတော့မှမလုဆောင်ဖို့ပြိတ္တများအားလုံးကိုမြစ်တာရက်ခံကြပါရစေဗျာ။ကဲဒီတော့အခုထူးဆန်းတဲ့ပြခွက်ဆန်းတွေကိုပြသမဲ့သူ့ကိုကျွန်တော်မိတ်ဆက်ပေးပါမယ်။သူရဲ့နာမည်ကတောက်တောက်ချောThank you.
Okay, wah. Aku ni cini ni. Kau pagu, kau pagu. Kau ni sana ya, jadi. Adik, uraya ni wah. Jadi, jadi dia macam ni. Jadi, ni ni terima video mah. Tu, muda ya kan jemari. Jadi, orang yang piada tu, aku piaga dia tu. Eh mah, lama malu buat muda ya kan jemari. Kau ni, dekau, ane ni ada piaga dia siapa ni? Jadi, cini ni le dekau. Thailand ni macam orang temari piak. Kali lo, kau juga tonton muli ni macam orang sahaja jemari. Ini tuh biasa nak ada orang jual yang jadi berita di, ini malay malu khusus orang sekarang tapi lo biasa macam ni, tadi tu ya kuai telan, dia mahu yang kuai telan cipar ni, air telan mau usang lah biro, di mana jadah tu ada tu, yang nak kau jual ni, ane ada mibar ni, fokus ni mian iya pasi dia. Jadi tu macam ni, okay wah, kau jual ni channel lo melam di sekarang biro mana ni. Tidak, semua ni biar. Kau ni di jalan lagi kong ramai di bawah ya. Di bawah ni, di mana ni? Bawah jauh lebih bawah mesti di rumah. Okay. Uti. Mesti mahu dekau angau barai. Tuk jauh sudah nama ni lagi awam miri ni aje. Laut deh, biar kau deh cete. Bawah di. Uti di mana? Tak kau di bawah tu. Tuk jauh sudah nama ni lagi awam miri ni aje. Laut deh, biar kau deh cete. Bawah di. Uti di mana? Tak kau di bawah tu. Tuk jauh sudah nama ni lagi awam miri ni aje. Laut deh, biar kau deh cete. Bawah di. Uti di mana? Tak kau di bawah tu. Tuk jauh sudah nama ni lagi awam Lepo, cinta macam tu le, pasai ni, dah ni le ni, tuh elu le. Biar nasung dari le, kuku kuku mona le, mana le, yosiari, yosiari aku bersih bahu, dah dah jauh eh, yesa lagi dah. Kau boleh ni, mian iya bahu. Yosiari jauh, jangan aku kuku bahu biar biar saji mian. Tu bahu tu dah dah jauh, tapi tu kau mian jauh. Ada kuku aku biar jauh bahu, tu mian jauh bahu jauh dah bahu ni, lo. Kau boleh ni, mian iya bahu si. Mari kita ni, kita mula jadi macam. Jangan selekeli yang disabio licenan, no. Semua macam itu, amakan tu cara dia kau di dalam piana ini. Kalau di piana ni, nengen coba sih, sudah mibari. Okay wah, cenderi, ini piana mau awal nari, memuio, cenderi apa yang memuio, belum yakin sahaja malik ni. Mau bau kau dari balik, kau macam jauh dah bau. Dah memai syai li dah, dah terus jauh tu arah tila. Paham siapa bau ya? อืมจะตีน้องทารเนี่ยเจสมิอายเดมาร์เรนี่มิอายเดมาร์เรมาโมยเนาะมาจ้าวตับหูตะเกียวมาจ้าวตับตาจ้าวลุบยาไหนเนี่ยเนาะชาชาทุ่งมิบยาเนี่ยปูจ้าวเอาไหมโชว์ตันยิบริตมิอายกันยาอักลุมโยเย็นนี้จีตัวเนี่ยชิมยังไงเจนอร์เรตเต้าเต้าโจโก้บริตมิอายนี่เนี่ยเมเปจเนี่ยส่วนเนาะ MGD502 Kerja apa berita mah online kan? Biro jenaruh mewajib ni follow cina solution no www.facebook.com/mmkotelamawiyabiro dia jenaruh ni tau tau cawu boleh ni apa dia wah lo dia ni biro tau sopir mana dia? Okay wah, menjadi mah cobi mah suruhnya ya cobi buat bi mah mewajib ni gua pergi mah cedek dek berita mah ni ni phone ni dekai biro kue jenaruh voting ni biro berita mah alam ni tanya kan jemari ya? Mama re, kita tu jenaruh kenali nama dia, nampak sih biar mah biar mohon tuuna tu berita mah si gua yau dia lagi mah kamyah. ก็ต้องทำให้เป็นสิ่งที่ผ่านได้ด้วยเดินเสมอช่วงท้ายนี้เราจะบอกกันอีกทีนะประเด็นที่เราจะเล่นจะตัวอะไรเอ็มบีมีมาอีวันประกันในตอนนี้กันแล้วได้ทุนเดินเส้นนี้แล้วพี่บอกเลยครับเนี่ยคุณก็สละชีวิตเป็นมวยงานรู้จำนวนเดือนลูกจิมมี่อุติเอโกลเด้นเบสเซอร์ยาชิลัยเป็นมวยพี่บอกเลยตัวก็ประตูเลสละคุณเวชิลัยไหมนะ มิกลาวาชินตมีเนเมอาร์โรตงเนติผิดไปเลยตมีเอตการอสัตตนิผิดไปเลยชินตะ
character Uti ya ni video tami o grand parcel so nei khe ba de tami kaung ya ni video chwe mu le ya cha de lo khan sa ba de pyo le pyo ba de yin le khom ba de di anu pinya kaisa ne patat bi nak ka ni pan mo pe mae lu a pe mae lu so ra ma shi khe ba u da mae jama tami le ma di anu pinya ba la de kha ja do ကျမကအတိုင်းမသိဝမ်းသာပြီးတော့ကျမတက်သမျှပညာလေးတွေနဲ့အိမ်မှာလေ့ကျင့်သင်ကြားပေးပါတယ်။အမီလေးတုံနရီကိုပြိတ်သက်ကြီးအားလုံးကနေပြီးတော့ဝိုင်းဝန်းဆောင်လျှောက်ပြီးအားပေးကြပါအောင်လို့တချင်းတွေကိုခံစားချက်အပြည့်နဲ့တည်ဆိုတတ်တဲ့သူရဲ့ကျွန်တော်တို့ရဲ့အတန်အားဆိုရင်တော့ကျွန်တော်တို့နားဆင်သူအားလုံးရဲ့စိတ်ညစ်ဝင်ကြကိုကျွန်တော်တို့တကယ်ပဲလွင်မြောနေနိုင်ပါတယ်ခင်ဗျာ။အရန်ကိုဖွင့်နေပြီးပြောတတ်တယ်နော်ကျောင်းသင်ငယ်ကြီးကမှန်ပါတယ်သူပြောတဲ့အတိုင်းပါပဲသူလေးရဲ့နာမည်ကတော့တုံနေဒီလို့ခေါ်ပါလေခင်ဗျာตาลีอ่ะไปแล้วอยู่ท่ามาบ่เก้ตะมีลีอะตันบ่าวอ่ะตะเก้เนาะมะลีจောက်เสียก้องไล่ตาก้องไล่ตาก้องไล่ตากูก็รออ้าวนี่น้าเซยเนี่ยสเกลลงนี่ซ้นอ่ะนี่มีบ่าเลยคู่แรกที่ขันษาจัดเตรียมมาซีนยอนี่ตรงมาเว้ยครับสุยบาลุอะลอกก้องแล้วตีล่ะโอเคပြောပါအောင်ဗျာဦးတီကိုရန်ဘတ်စေးပေးထားတာလေမှန်လေဟုတ်ပြီဗျာအဲ့ဒီတော့ကိုရန်ဘတ်စေးပေးထားတဲ့ဦးတီကပဲစလိုက်မယ်ဦးတီရဲ့သုံးသပ်မှုစပြီးရှားချင်ပါလေဗျာကိုရန်ဘတ်စေးတစ်ခုလုံးရထားမှာတော့တိတ်ကြီးကျူးစရာတော့ထပ်မရှိတော့ဘူးเนาะကောင်းပြီသားပါအဲ့တော့မေးနေတာ17နှစ်သမီးတွေဘလောက်တော်နေအဲ့ရွယ်တုန်းကစိုးတက်ပြီလားဆို9နှစ်တည်းကစိုးထားတယ်သူကပြန်ကြွားတာတမီးသမီးဗိုလ်တင်နေအများကြီးရပါစေကောင်းပါတယ်โอเคပြီးတဲ့စင်တော်ဖြစ်ပါစေကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ခါကဒီမှာတူတူပဲသူကလည်း9နှစ်လေးရပါရဲ့โอเคအမလည်းအောက်ကနေစီမျိုးကြီးလိုက်ပါတီးဆိုနေကျွန်တော်တွေ့ရရဗျာခံစားမှုတွေကဘယ်လိုရှိနေမလဲဗျာသမီးကလည်း9နှစ်ကလေးရဆိုရဲဒီတီးကလည်း9နှစ်ကလေးရဆိုရဲဆိုတော့သမီးလည်းနောင်နာခက်ကြရင်ထွန်းလင်းတောက်ပါတဲ့ကျဲတပွင့်ဖြစ်မှာပေါ့နော်ဆူတောင်းပေးပါတယ်ကျေးဇူးတင်ရရပါမယ်နော်နမောရဲ့တုံ့တက်မှုလေးနဲ့ကြားကြပါဗျ
Tu aku mangan ni tapi bersih tida. Ya wow. มาบาร์เอ้ยคุณมีอยู่ลาบานี่ด้วยมั้ยยะเออตะมี้ยังโหฉิจิว่าเลยเนาะตะมี้อยู่ลีเนี่ยไม่ลายอ่ะอตันจ้องอ้อซูตั้วราย่ออตันโหงีม้ออ่ะบาร์เอ้ยปี้ตัยเลยมายอ่ะไปบาร์ดิสุตองมาเลยตะมี้โอเคพี่รสินาอยู่บาร์เลยยาที่บักก็ตะเกวติชินนี่ดิทีชวนนี่แหละเนาะอูยูเมจิมั้ยเนาะอูยูเอ้เกต้องตัดไปบ่าวตะมี้ซูตั้วเรอะเจ๋งบ่เนาะอูยูหน้าถองว่าเรอะเจ๋งไหนมา ทุจ้านาเลยตะคู่สิบาเลยอะบริษัทดีจองเปล่าป่ะเสร็จมาเลยอะตะชิ้นเนี่ยเนาะอ่ะขันซ้าหมู่ยีปาปาล่ะเนี่ยโซหันเนี่ยโซเนี่ยซีเมียวขันซ้าหมู่ตะคู่ป่ะเนาะอะล่ะนี่โหเท้งช้าสิเจนเนี่ยตะมีดิล่ะดาก็อาจารย์ไปดาป่ะเนาะอูยูก็တော့ไม่โซได้ด้วยจองมะรู้อูยูเสร็จแล้วก็มาเกดาดีดาป่ะอสูก็တော့ตึกไม่จ๋าได้อูโซจี้ดาป่ะเนาะ ကိုယ်တန်ကိုမကြိုက်လို့ဆက်မစိုးတော့ပါဘူးကျေးဇူးပါပြည့်ပြည့်တည်းအများကြီးပါကျေးဇူးပါတယ်ငယ်ကျော်နေရပါအဲ့လိုရောပါတယ်ကောင်းပါတယ်เนาะဘုရင်မြေအများကြီးရပါတယ်တမီးကျေးဇူးတင်ပါတယ်ခင်ဗျာတပည့်တင်ဟုတ်တောင်းပေးပါဗျာဟုတ်ကဲ့ပါပြည့်တည်းများခင်ဗျာကျွန်တော်တို့ရဲ့ပြန်ပွဲဝင်ကိုမေးပေးခြင်းနဲ့ဆိုရင်တော့ MGD5023လို့ရိုက်ထည့်ပြီးတော့မှဖုန်းနံပါတ် 1899ကိုပေးပို့ရမှာဖြစ်ပါတယ်ခင်ဗျာပေးပို့တဲ့အခါမှာဆိုရင်တော့ MPT ဖုန်းမျိုးစာတစ်မျိုးနဲ့ပဲပေးပို့ရမှာဖြစ်ပါတယ် people library ကန်ဒူရှင်တူကိုရွေးချယ်ပြီးတော့လဲဟာဝေးပေးလိုက်ကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ဗျာ။ကဲ online ကနေပြီးတော့ vote လုပ်ခြင်းနဲ့တိုင်းနိုင်ငံလုံးကပရိသတ်တွေကိုလည်းပြပြချင်ပါတယ်။www.facebook.com/mmgotelang ကိုဝင်ရောက်ပြီးတော့ဒီဘက်ကညီမလေးတုံနေတွေကိုအခုချိန်ကနေစတင်တော့ vote ပေးလို့ရပါတယ်ဗျာနော်။မှန်ပါတယ်ဒီဒီဘက်ရဲ့ဖြောပြတင်ဆက်ပေးမယ့်ဧည့်သည်အစရိုနီယောရဲ့တီဆိုမှုပြီးတာနဲ့ maybe ချင်းကိုတခါတည်းပိတ်သိမ်းမှာဖြစ်တဲ့အတွက်အခုပဲပရိသတ်များအားလုံးမဲပေးဖို့ပရိသတ်များအားလုံးကိုဖိတ်ခေါ်ချင်ပါတယ်ဗျာ။မှန်ပါတယ် ညီမလေးတုံနရီကတော့ဒီကနေ့အရှင်ပြိုင်နဲ့ပြိုင်ပွဲဝင်6ဦးတည်းက5ဦးမြောက်ပါနောက်ထပ်2ဦးပဲကျန်မာတော့တယ်မြန်မြန်လေးဗုတ်ကလုတ်ဖို့ကိုလည်းကျွန်တော်တို့ကနေပြီးတော့တိုက်တွန်းချင်ပါတယ်ခဏလေးနားပါမယ်နောက်ထပ်ရှင်ပြိုင်ပြိုင်ပွဲဝင်တအုပ်နဲ့တူပရိသတ်များစီကိုရောက်ပြန်လာပေးပါဦးမယ်ခင်ဗျာ ကျွန်တော်တို့က2017စီမီဖိုင်နယ်တိုင်းထုတ်လွှင့်တင်ဆက်မှုစထုတ်ထားမှာတပတ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လဲကြိုးစားပါရစေ။မြန်မာ event ဘက်ကနေတိုင်းနိုင်ငံလုံးကိုတိုက်ထုတ်လွှင့်တင်ဆက်နေတာဖြစ်ပါတယ်ခင်ဗျ။မှန်ပါတယ်။အခုရှင်မြန်မြန်ပြန်ပွဲဝင်နေရတော့ဒီတစ်ပတ်ရဲ့နောက်ဆုံးပြန်ပွဲဝင်နေဖြစ်ပါတယ်။သူတို့ဖွဲ့ကလည်းနာမည်နဲ့လဲဟောတီထွင်စမ်းသလိရှိရဲ့ ကျွန်တော်ကတော့ creative dance crew အကတည်းရဲ့ချိန်မှာရုပ်ရှင်ပြေးချိန်တိုင်းမှာစင်မိုစတိုင်တဲ့ချိန်မှာတိုင်းကြီးစမြင်တဲ့ချိန်မှာကျွန်တော်စိတ်တွေရမ်းလှုပ်ရှားပါတယ်ကျွန်တော်အဲ့ချိန်မှာတခြင်းတန်ကြားတဲ့ချိန်မှာအဲ့တခြင်းတန်ပေါ်ကျွန်တော်အရန်ယုံကြည်မှုရှိပါတယ်ကျွန်တော်စကလီဝါပေါ်ဝါပေါ်ဝါပင် ဒီကတော့ဒီကနဲ့ဒီ creative dance group ဆိုတဲ့အဖွဲ့ရင်းနဲ့အောင်မြင်လို့မရလို့အေးဝင်ပြီးပါတယ်ပြီးပါတယ်ကျွန်တော်တို့ creative dance group ကရင်းနှောင်းအော်ရီရှင်နှောင်းအထက်ပိုပြီးစမ်းသစ်တဲ့အကွက်တွေနဲ့ပြည့်သက်တွေကိုချပြသွားမယ်လို့ပြောချင်ပါတယ် Because Triple.
โอเครัวรอยเลยเฮ้ยแมยาชิลาเรคุยเรื่องมาเว้ยมาตุนี่เด้ตินเซมหมูမျိုးစုံน่ะပြည်သက်များတင်ဆက်ပေးခဲ့တာဖြစ်မဲ့လို့ကျွန်တော်တော့ရှုပ်ကြည့်မျောလင်းမိပါတယ်ဗျာကဲဒီတော့တကယ်ကြီးကွန်မန့်လေးတောင်းပေးပါဦးโอเคအောက်ကနေအားပါတရားလိုက်ကပေးနေတယ်ကျွန်တော်ရဲ့တယ်လီဂျီမက်ရီဗီကာရဲ့ခန်းစားမှုကိုအရင်ဆုံးသိကြပါတယ်ဗျာအရှမ်းမိုက်တယ်တကယ်တော်တော်လေးကိုကြိုက်ပါတယ်အကုန်လုံးလဲတည
ဟိုစုစုစည်းစည်းနဲ့ဒီထက်ရှေ့ကိုအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်။ဒါတော့ဆက်လို့ရှိရင်မတ်မိုးရဲ့သုံးသပ်မှုကိုလည်းဆက်ပြီးတော့ကြားကြပါဗျ။သားတို့တော်တော်ကြီးကိုလေ့ကျင့်နေတာတွေ့ရတယ်။အရင်လည်းညီတာပဲနော်။နောက်တစ်ခုလေးပြောချင်တယ်။သားတို့မိဘတွေကိုပြောပြပါ။ဘယ်လိုစွမ်းအားရှိဖြစ်ဖြစ်ဘယ်လိုအမှုပညာသမားဘယ်ဖြစ်ဖြစ်မြန်မာစကောတလန်ကတော့အများနဲ့ကြိုဆိုပါရစေ။အများနဲ့အသိမှတ်ပြုပါရစေ။သားတို့မိဘတွေလည်းဂရုနိုင်ပါစေ။ပြည့်တက်ကြည့်လည်းအများကြီးအားပေးနိုင်ပါစေ။ကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်ပါဗျာ။ကဲကိုရိုးလူငယ်ရတဲ့အားပေးကြလေးပြောပြပါဦးလားဗျာ။အကြီးမားဆုံးသတိထားမိတာတကူပါလေ။သူများနဲ့မတူဘူးယ။အဲ့မတူဘူးအတွက်ကိုတော်တော်လှုပ်ထားတဲ့ဥစ္စာတွေ့ရတယ်ချီးကျူးပါတယ်လူငယ်ပီတာပါတယ်အစ်စ်အစ်စ်တွေနဲ့ဓာတ်မကအောင်မြင်ပါစေဖုန်တင်နေများအရပါစေကျေးဇူးတင်ပါတယ်ဥတည်ရဲ့သုံးသပ်မှုကိုကျွန်တော်ကြားချင်ပါတယ်ဗျရွယ်လေးတွေလည်းညီကြတယ်နော်အဓိကတွေ့ရတာတော့ unity ပေါ့နော်အသင်းဖွဲ့ဆိုတာအဲ့ဒါအရေးကြီးပါတယ်နော်အဲ့တော့ unity ကောင်းတဲ့အတွက်ကြောင့်အခုမဲအများကြီးနဲ့နိုင်သွားသလိုပဲသားတို့လည်းအများကြီးနဲ့နိုင်ပါစေဆုတောင်းပေးပါရစေ။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒီလိုပါပဲ။ကျေးဇူး။ဦးတီကပြောတယ်အရွယ်လေးတွေကညီတယ်တဲ့။ဒါပေမဲ့အသက်တွေကြီးတာဘာမှမသိဘူးနော်။ဟုတ်ကဲ့ပါ။တကယ်ကြီးကျွန်တော်တို့ပြိုင်ပွဲနေတဲ့ voting လေးတောင်းပေးပါအောင်လားဗျ။ Yeah ။ကျွန်တော်တို့ပြိုင်ပွဲဝင်ရဲ့ code number က MGD5024 ဖြစ်ပါတယ်နော်။အဲကျွန်တော်တို့ MBD ဖုန်းမျိုးစားနဲ့ SMS voting ပေးခြင်းနဲ့ဆိုလို့ရှိရင်နော်ဖုန်းနံပါတ် 18891 ကိုဖုန်းနံပါတ်ရိုက်နေပြီတော့အောက်က message box မှာ MGD5024 ဆိုပြီးတော့ creative dance crew အဖွဲ့ကို vote လုပ်လို့ရပါတယ်မဲပေးလို့ရပါတယ်ပြီးတော့ကျွန်တော်ဒီကနေ့မှာလဲကံကောင်းတဲ့ voter အထွက်ကို how we be like ဖုန်းကိုကျွန်တော်တို့ဒီကန်ဆယ်မဲပေးသွားအောင်မှာလဲဖြစ်ပါတယ်ခင်ဗျာမှန်ပါတယ် online ကနေတစ်စစ်မဲပေးခြင်းတဲ့သူတွေတက်ကတော့ www.facebook.com/mmgodlet ကိုတောက်ရောက်ပြီးတော့မှပေးပို့လို့ရပါတယ်ခင်ဗျာမှန်ပါတယ်ကဲတော့တကယ်ကြီးမချခင်မှာလဲတကယ်ဒေသရှင်တွေရဲ့ဖြော်ပြတင်ဆက်မှုလာတော့မှာဟုတ်ပါတယ်ဒီနေ့ဖြော်ပြတင်ဆက်မှုပြီးမှာတော့ voting ပေးတဲ့ session ကိုပိတ်တော့မှာเนาะမှန်ပါတယ်အားကြောင့်လေကျွန်တော်တို့အခုချိန်နဲ့စတင်ပြီးတော့ voting တွေကိုမြန်မြန်ပေးဖို့လည်းဒီကနေ့ပြီးတော့တောင်းဆိုကြပါလေမှန်ပါတယ်တိတ်မကြခင်အချိန်မှာလည်းကျွန်တော်ဧည့်သည်ဆိုတော့ရဲ့ဖြော်ပြတင်ဆက်မှုတွေကစတော့မှာဖြစ်ပါတယ် okay ကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေလည်းကံကောင်းပါစေလို့ဆုတောင်းပေးပါတယ်ဆင်မြန်းတော့ပြန်ပြီးတော့နေရာယူပေးပါမှန်ပါတယ် okay ပြည်သူများခင်ဗျာဒီနေ့မှာဆိုရင်လည်းကျွန်တော်တို့ရဲ့ပြိုင်ပွဲဝင်တွေ
Along through my sheet, ye chin, cozy, cozy net, a song, shimmyangaja, jabare, gay, dido, dinama, shimmyangaja, piamonia, shimmyangamu, pretty me, alo, pianarium, ape, chichu chow, all of ya. MTG 5019, Talawa. MTG 5020, Singara. MGD 5021, charge it on. MGD 5022, Tao Tao Chow. MGD 5023, Donadi. MGD 5024 Creative Dance Crew. Yaman Scotland 2050 semi final. Thai Tolentin Samu. Stock time out of Bagani. We are tying along a Jishu Nija Rhythm along of Janabido. Chuzu Bari Kamia. Chuzu Bari Kanarima. Ede Suro Nyoga. Pure Yetin Sapiro of Yedo. Me Pabo Amitani. We know. Mamma, go to some piano win. Fine ego Yashi Dawo. Sujin, we say then. Yashibu Suraga, Breda de Latamakainari. Phone lady and Voglo Yame. Olangani, Mimele Voglo Volore. A cool time on Mimele Voglo Miba. Mimele Lubiba. Mamma, Tidibama, Tenoru. Pure Yetin Sapime Ede Suro. Two Gale, a Sinipini Vibia. Tugaro, Amos Soma, Shata Banga. ตาแก่ผิดบ่เด้ตกแต่ใจน่ะจ้องอาเป้ไปจ้ะบ่เนาะอารมณ์แม่งามจูนี่ก็สิยินนี่ซอเฉยหน้ามา
อารมณ์เจ๊ซะมาเลยครับเนี่ยสลับไปแล้วเจ้าโกยเนี่ยโกยเพชรพี่สุนยาตีสุเพชรไปหมดเลยคันซาไปบ่ครับเนี่ยอารมณ์ไม่มิงล่ะอารมณ์ไม่มิงล่ะครับเนี่ยสรุปไลฟ์สวยชินเลยคันซาน่าเสร็จไปบ่ ကိုလိုမျိုးညမစကော့တလန်မှာလာပြီးတော့တည်ဆူပြီးတာတကယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်လည်းမှာပြန်ပွဲဝင်နေအားလုံးကအရန်ကိုတယ်လန့်တက်တစ်ဖြစ်နေတော့ယင်းဒီခေါင်းနေကျွန်တော်လည်းတေးကြပါတယ်ဒီတစ်ပတ်အဲ့ဒါဆိုတော့နေရာရဲ့ဖြော်ပြတည်ဆတ်မှုပြီးမှာတော့ကျွန်တော်တို့အားလုံးအတိတ်ရဲ့အတိတ်တည်စီကိုပြန်ရောက်သွားရလို့ကျွန်တော်ကခံစားမိပါရဗျာကဲဒီတော့ခံစားချက်လေးတစ
ဆိုတော့အင်းကြီးနိုင်ငံတွေဘာဝင်နိုင်ငံတကာမှာဒါ talent တွေကိုပြသခွင့်ရတဲ့အနေအထားတစ်ခုရှိနေပြီကျွန်တော်တို့နိုင်ငံကအခုမှဆာပြီးပြသခွင့်ရတယ်ဆိုတော့အရင်လည်းမျှော်လင့်ပါတယ်အခုဒီနေ့လည်းကျွန်တော်လည်းအားပေးတာပေါ့နော်ဆိုတော့ဟိုဘယ်ကောင်းနေရလုံးဝကျွန်တော်မျှော်လင့်ထားတဲ့ပို့ပြီးတော့ talent တွေဖြစ်နေကြပါတယ်ဆိုတော့ကိုပိုင်အစွမ်းစားတွေကိုအခုလိုမျိုးထုတ်ပြခွင့်ရတဲ့ခွင့်ရ
เมื่อกี้ลีน่ะผีลีบ่เว้ยแล้วจนเราทีมมาเลยอ่ะกูเมื่อกี้ลีน่ะซวยแท้อ่ะดีอ่ะวะเนาะเดี๋ยวไปจ้าโอเคเดี๋ยวตากันอ๋อสิมอยอยยิงคงนี่จะตากันแกเปียวบ่าวแล้วลีน่ะดุๆกูนี่แหละคงนูแม่ฮอดบ่าวพี่ฮอดบ่าวแล้วจนเราอ่ะจนเราแลดีเป็นเว้ยเรียนนี่เว้ยตะๆสรุปดีจริงคงตาดีสิมอยอดได้อําเภอนั้นอ่ะดีคงตาอําเภอนั้นบ่าวเนาะพอน้องอุดมเปียวอ่ะเนาะดีเป็นเว้ยจนเราจี้อ่ะได้จนตลอดเลยจริงคงไม่
ပန်ဖတ်ထိတ်တာလိုက်ကောင်းတယ်လို့ပြောမလုံနဲ့တော့မလုံနဲ့ဒါပဲဒါပဲဟုတ်ကဲ့ပါပြည်သူများခင်ဗျာဒါပဲဟုတ်ကဲ့ပါပြည်သူများခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီပြည်သူများခင်ဗျာကျွန်တော်ရဲ့မြန်မာစကောတလန်အစီအစဉ်ရထုံးတဲ့အတိုင်းပါပဲအဲ့ဒီဆိုတော့ညောင်ရဲ့တီဆူမှုအပြီးမှာဆိုရင်ကျွန်တော်မဲပေးခြင်းတွေကိုရှေ့သိမ်းလိုက်ပြီဖြစ်ပါတယ်ခင်ဗျာအခုပဲကျွန်တော်မဲ
ညီလေးသားကန်နှစ်ဦးစလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ကဲဟုတ်ပါပြီဟုတ်ကဲ့ပါခွေးသမ ्या ခင်ဗျအခုဆိုရင်ကျွန်တော်တို့မြန်မာစကော့တလန်စီတဲ့ရင်ခုန်စိတ်လှုပ်ရှားစရာအကောင်းဆုံးအပိုင်းကဏ္ဍကိုရောက်ရှိလာပြီလို့ကျွန်တော်အနေနဲ့တော့ထင်ပါတယ်ဗျမကြခင်မှာဆိုလို့ရှိရင်တော်တော်လေးရင်ခုန်ရမှာချိန်သေးတာဗောအဲ့တော့အခုဒီမှာဒိုင်လူကြီးမင်းအနေနဲ့လည်းကိုပြီးလို့ရှိရင်ဒီအနေငယ်လေးဗောနော်ခန်းစားချက်ချက်လေးမေးချင်သေးတယ်မေးပါအောင်တကယ်ချင်းအဲ့တော့ဘယ်လိုသဘောရလဲသဘောတူလားသဘောတူတာဗောသဘောတူလို့ရှိရင်ဘာလို့လဲဆိုတော့ဒိုင်လူကြီးရဲ့အခက်ကြုံရတော့မယ်လေးတိတ်မကြခင်မှာအဲ့တော့သူတို့လည်းတော်တော်လေးရင်ခုန်နေမှာတေးကြတယ်နော်ပြန်ဝင်လို့လည်းဦးတီကခေါင်းငုံနေတယ်မပြောချင်ဘူးအဲ့တော့ဦးတီကိုရင်မေးလိုက်မယ်ကျွန်တော်ကတော့ဦးတီနည်းနည်းလောက်ပြောပြပေးပါလားဗျဘယ်လိုမျိုးခံစားနေရလဲဘယ်လိုမျိုးခံစားနေရသလဲဆိုတော့ဒီဂေါ်တဲလက်မှာဒိုင်လူကြီးလုတ်ကြတဲ့ကကိုနဲ့စိုက်မတူတဲ့တော်တော်ကျင်းတဲ့ဘောင်းပြီးတစ်ထည်ဝတ်ထားရသလိုပဲကျင်းလဲကျင်းတယ်ကြက်လဲကြက်တယ်နော်အခုလည်းအဲ့လိုပဲဖြစ်နေပါတယ်တော်တော်ကိုရွေးချယ်ရခက်မယ်လို့ယူဆပါတယ်ရှေ့တစ်ပတ်တွေတော့မှနည်းနည်းလေးကျွန်တော်တို့ခံမှန်းလို့ပြုလို့ရသေးတယ်ဒီဘက်ကတော့သူတင်ကိုတင်နော်အဲ့လိုလေးတွေဖြစ်နေတာတွေ့ရတယ်ဗျကျွန်တော်တို့လည်းမခံမှန်းတတ်ဘူးပေါ့အဲ့တော့ပြစ်သက်ပေးတဲ့ voting ပေါ်မူတည်ပြီးတော့မှပဲကျွန်တော်တို့နောက်တစ်ဆင့်ကိုဆုံးဖြတ်ရမှာဖြစ်ပါတယ်အဲ့မှာလေကျွန်တော်တို့ကဒီဘက်ကိုရွေးရင်ဟိုဘက်ကပြဿနာတက်တယ်ဒီဟိုဘက်ကိုရွေးရင်ဒီဘက်ကအုပ်စုကဝိုင်းဆဲတယ်ဆိုတော့နော်တပ်ပိတတကာမတကာရဲ့ကိန်းတွေကလည်းကျွန်တော်တို့ခံအောင်မှာဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့ဖျားစာတွေညွတ်နေကြပါတယ်အများကြီးလည်းပြင်ဆင်ထားပါတယ်ဗောနော်ကဲဟုတ်ကဲ့ပါရှူရအောင်မမဟုတ်ကဲ့ပါမတ်ရီဘကာဝင်ကလည်းဒိုင်လူကြီးတယောက်အနေနဲ့ကိုယ့်ရဲ့စိတ်ခံစားချက်နဲ့အတူကျွန်တော်တို့နိုင်ငံတကာသတ်မှတ်ထားတဲ့ God Talent ရဲ့စံချိန်စံညုံးနဲ့နှစ်ခုကိုဘယ်လိုမျိုးအချိုးကျအောင်ပေါင်းဆက်ပြီးတော့မှရွေးချယ်ရဆိုတာလည်းသိကြပါရခင်ဗျာမှန်ပါတယ်အတိတ်ကိုရေးကြည်ပီတိတ်ကိုတမ်းဖို့ရှိမိကုန်ပါနော်ဟုတ်ကဲ့မအတိတ်ကတော့ talent ဆိုတာပင်ကိုအရေးချင်းပေါ့နော်အဲ့တော့ပင်ကိုနှကိုအရေးသွေးလေးကောင်းမွန်တာကိုအဓိကထားပြီးရွေးချယ်ပါတယ်အဲ့တော့ရေးသွေးဆိုတာကလည်းလူတစ်ယောက်ရဲ့စိတ်နှလုံးကိုထိတွေ့စေတဲ့အရာလေးတစ်ခုပေါ့လေဒါကြောင့်မလို့ rock ကိုရွေးချယ်တဲ့အခါမှာကိုယ့်ရဲ့စိတ်ကိုတိုးထည့်ရတဲ့သူကိုယ့်ရဲ့စိတ်ကိုဟတ်ထည့်စေတဲ့သူကိုပဲအဓိကထားပြီးရွေးချယ်ပါတယ်ဒါကလည်းတကယ် God Talent ရဲ့ rules တစ်ခုထဲမှာပါပါတယ်ဒီတစ်ပတ်အနေနဲ့ရွေးချယ်ရမယ်ဆိုရင်တော့အကုန်လုံးရွေးချယ်ခြင်းပါတယ်အကုန်လုံး final တက်စီခြင်းနဲ့ဘောဆိုဖြုတ်ထားခဲ့ရမှာအရန်နှမျောတယ်ပေါ့နော်မှန်ပါတယ်ကဲဒီတော့အလုံးကတော့အမှန်တိုင်းပြောရအောင်နော်6ဦးစလုံးဒီကနေ့မှာအရန်ကိုတော်နေကြရအောင်အကုန်လုံးရွေးချယ်ခြင်းတာဒိုင်လူကြီးမင်းကိုတော်နိုင်ငံလုံးကလည်းတူတူပဲလို့ကျွန်တော်ထင်ပါတယ်ကိုကြိုက်နေတဲ့ကိုအားပေးတဲ့ပြန်ပွဲဝင်ကိုစီကထောင်နဲ့ချီပြီးတောင်းနဲ့ချီပြီးရှိချင်ရှိနေပါပါနော်ကျွန်တော်ကလည်းအခုချိန်မှာဆင်းမြေပေါ်မှာဆိုတော့မသိရသေးဘူးဖြေကိုမချခင်တော့ကျွန်တော်တို့လည်းသိရမှာပါအားလုံးနော်ဒီနေ့အတွက် final ကိုတက်ရောက်ခွင့်ရတာဘယ်သူတွေဖြစ်မလဲပေါ့နော်ကဲဒီတော့မမိုးရဲ့အမြင်လေးတော့ကျွန်တော်သိချင်ပါတယ်ဗျမမိုးရဲ့ဟုတ်ကဲ့ပါနော်ဒီကတော့ special ကြီးပဲဘေးတက်ကြီးကဘယ်သူရွေးမလဲဆိုတော့မမိုးကိုယ်တိုင်ရင်ခုန်တာပေါ့နော်အဲလက်ကြံလေးရွေးတဲ့ခမရာကခုနကကိုတိပြောသလိုပေါ့နော်ဒါပေမဲ့တခါကျရင်တော့ကိုဟတ်ထည့်တဲ့လူကိုရွေးရပါမှာပဲလေအဲညီဖိုးနှစ်ယောက်နဲ့မြီးနှစ်ကောင်လိုပဲပေါ့နော်ကိုတိနဲ့မမို့လို့မောင်နှမဆိုလဲသူ့ဘော်မို့တက်ခွားကြည့်လေကြည့်ပါအောင်ဟဲ့မိမတက်ကားဟောမမို့ကိုလုံးဘော်သူ့ဘော်တက်ခွားတာ तू ကအဲ့လိုမျိုးမောင်နှမတွေကဂုံးပဲပိုးကြည့်လိုက်ဦးတမျိုးစီတော့အပြစ်ပြောကြမှာပဲပေါ့နော်ဒါပေမဲ့အဲမမို့ကဒီမြမစကောတဲလည်းရဲ့ပေါင်းနေစီးတဲ့ရလဲသွားတယ်တကယ်လည်းကိုနှလုံးသားကိုထီရဲ့ပြည့်တက်လည်းတစ်ထက်တည်းကြံ့နိုင်အောင်အကျိုးဆောင်ဖြစ်အောင်ရွေးချယ်ကြရတာပေါ့နော်။မှန်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။နိုင်ငံတကာ God Talent ရဲ့
tamat thar de chanaro simi sigan sao de o techa phat thar bi lo ma ywe che bi lo ma ywe che le shi ye ko yo ye chanaro ye tong tat mu le chanaro ti chin ma de de khanya di de ba ka ro byo wa yin pyadana tat me apa bo no a lo kaung nya ba de di de ba de ma ka o ya chanaro ta khu wa a si be chin na de di ma la pyain ne pyain wan wan dai si ko si a ye chin a mya yi shi ba de ai a mya yi o la pyain ne de chaung le a mya yi kaung yu ba de အကုန်လုံးကတော်ကြပါတယ်ဒါပေမဲ့ကျွန်တော်တို့အဓိကထားတာကတော့ဒီရင်ကိုလာပြီးတော့အထိကိုက်စီတဲ့ကိစ္စရပ်ပေါ်မူတည်ပြီးတော့ကျွန်တော်တို့ရွေးချယ်ကြခြင်းဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းလာပြိုင်တဲ့ဒူရီစီစိတ်ဓာတ်မကျဖို့အရေးမခံရရင်လည်းရွေးခံရရင်လည်းပို့ပြီးတော့စ조사ဖို့အဲ့ဒါကိုတော့မျှော်လင့်ကြပါတယ်ခင်ဗျမမရေအခုချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါစထုတ်ထတစ်ပတ်ဖြစ်သွားပြီနော်နောက်တစ်ပတ်ကြံသေးတယ်ရှင်ပြန်ပြီးတာနဲ့ကျွန်တော်တို့ဒီ final ကိုလာတော့မယ် final ကိုဘယ်ပြန်ဝင်ဝင်နေရတရားခွင့်ရမလဲတရားခွင့်ရတဲ့ပြန်ဝင်ဝင်နေရတော့အရန်ကိုပြောရှင်နေမှာတော့ဒါတော့အမှန်ပါပဲဒီလိုပဲကျွန်တော်တို့အခြေချင်းတွေရှိရတဲ့အတန်းနဲ့ကျွန်တော်တို့ဆင်မြင်ပေါ်မှာ live တင်ဆက်ရတဲ့အခါမှာအနေငယ်မှားယွင်းမှုတွေကြောင့်ရှုံနေခဲ့တဲ့ပြန်ဝင်ဝင်နေရလဲတကယ်ကိုဆင်မကောင်းစရာတွေပါပဲနော်ဒါတို့အားလုံးကတော့အခြေချင်းမရှိလို့ပြောလို့မရပါဘူးအခြေချင်းရှိလို့ semi final ကိုရောက်လာတာလူတွေထောင်တဲ့ညာနဲ့ဂျားတက်ကနေမှကျွန်တော်တို့ဒီလိုမျိုး10ခန်းချားလေးတော့အယောက်30ချားလေးတော့ရောက်လာဆိုတကယ်တော်လို့ရောက်လာတာပေါ့နော်အဲ့တော့လည်းပြည်သက်တွေအနေနဲ့လေကိုရွေးချယ်လိုက်တဲ့ကိုကြိုက်နေတဲ့ပြန်မဝင်ကျွန်တော်တို့ final ကိုတက်ရောက်ခွင့်မရတဲ့အခါမှာအဆင်ပြေကောင်းဖြစ်ကြမှာအမှန်ပါပဲအဆင်ပြေကောင်းတဲ့စာတွေလည်းကျွန်တော်တွေ့ရပါတယ်ဒီအတွက်လည်းကျွန်တော်လည်းထပ်တူထပ်မြအဆင်ပြေကောင်းဖြစ်ရပါတယ်ဒါပေမဲ့တကယ်ကိုရေးချင်းစစ်မှန်တဲ့ပြန်မဝင်နေကြတော့ကျွန်တော်တို့တွေရှာနေသေးပါပဲတွေ့ဦးမှာပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ dialogue ကြီးတွေကလည်းကြီးရှုအားပေးနေတဲ့ရုပ်တန်ကြီးအခြေရိတ်တမန်အားလုံးလိုပဲနော်သူတို့ရဲ့စာနာနားလည်တဲ့ခန်းစားချက်တွေနဲ့အတူပြန်မဝင်နိုင်ကို final ကိုသူတို့အနေနဲ့ဆင့်ခေါ်သွားကြပါတယ်ဒါမဲ့လည်း dialogue ကြီးတွေရဲ့ထုံးစံအတိုင်းပါပဲခင်ဗျာကျွန်တော်တို့အကောင့်ကအကောင့်ဆုံးတွေကိုရွေးချယ်ရတဲ့အခါမှာဆိုရင်ပြည်သက်များအနေနဲ့ကျွန်တော်တို့ရဲ့ dialogue ကြီးတွေအပေါ်မှာလည်းစာနာနားလည်ပြီးတော့မှကြီးရှုအားပေးလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပြီးတော့တောင်းတမိပါတယ်ဗျာကေဒီယိုတငယ်ချင်းဆိုရေးအခုချိန်ကနေစတင်ပြီးတော့စကားပြောတာလေးတွေကိုကျွန်တော်ခဏလေးနားမယ်အရင်ရေခေါ်ရမယ့်အချိန်အားလုံးသိချင်နေကြတယ်ဒီကနေ့6ဦးတည်းက top 3ကဘယ်သူတွေလဲ voting ညောင်းဆုံးကဘယ်သူလဲဒိုင်လူကြီးမင်းနဲ့ရွေးချယ်မဲ့တဦးကဘယ်သူလဲအရင်သိချင်နေပြီသိချင်နေပြီလားမှန်ပါရဲ့သိချင်လားဗျငြိမ့်နေအရင်ငြိမ့်နေသိချင်နေပြီလားဂျိန်းသားတွေโอเคဒါဆိုလို့ရှိရင်ပြည်သူများအားလုံးသိချင်တဲ့ကျွန်တော်တို့ရက်ဆက်နဲ့ကျွန်တော်တို့တောင်းနေမှာဆိုရင်ပြန်လာခဲ့ပါမယ်ပြန်လာခဲ့ပါမယ်ကျွန်တော်တို့နှစ်ယောက်ပြောနေတော့ပြည်သူတွေသူတို့ကြည့်ယူကြည့်ဒီမှာရှိရပြည်သူတွေသိချင်နေပြီလားဆိုတော့မဟုတ်ဘူးကျွန်တော်ထင်ပါတယ်ကျွန်တော်တို့ပြည်သူတွေအားလုံးကလည်းကျွန်တော်နဲ့တူရင်ခုန်စိတ်လှုပ်ရှားနေတဲ့အံ့ဩမှတ်တပ်သွားဖြစ်မှာပါโอเคမကြခင်မှာပြည်သူများအားလုံးသိချင်တဲ့ voting ရက်ဆက်နဲ့ပြည်သူများရှိအောင်ပြန်လာခဲ့ပါဦးမယ်ခင်ဗျာမြန်မာစကော့တလန် 2015 semi final ဒါရိုက်တာတင်ဆက်မှုကပြည်သူများကိုကျေးဇူးပါတယ်ကျွန်တော်ရဲ့လက်ထက်မှာမှန်ပါတယ်အဖြေတွေကရောက်တော့ရောက်နေပါပြီဗျမှန်ပါတယ်ပြည်သူများအခုတွေ့မြင်နေရတဲ့ပြိုင်ပွဲဝင်တွေကပြိုင်ပွဲနှစ်ဖွဲ့ပဲကျွန်တော်တို့ final ဆင့်ကိုတက်ခွင့်ရရှိမှာဖြစ်ပါတယ်မဲအများဆုံးရရှိတဲ့သူကတော့ကျွန်တော် final ကိုတခါတည်းတန်းအောင်သွားမှာဖြစ်ပါတယ်မှန်ပါတယ်နောက်ထပ်မဲအများဆုံးရရှိတဲ့နှစ်ဖွဲ့တွေကတစ်ဖွဲ့ကိုတော့ကျွန်တော်ရဲ့ထုံးစံအတိုင်းပဲဒိုင်လူကြီးမင်းတွေကရွေးချယ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကေဒီယိုတငယ်ချင်းဒီမှာရှိတဲ့ဒီကနေ့ပြန်ပွဲဝင်6ဖွဲ့နဲ့နောက်တစ်ခေါက်တော့ပြန်ပြီးတော့မိတ်ဆက်ပေးကြပါမယ်ဗျာမှန်ပါတယ်ခင်ဗျာကဲဒီဘက်ဆောဆောင်ကတူကတော့တန်လဝါလို့ခေါ်ပါလေနောက်ထပ်ပြန်ပွဲဝင်ဖွဲ့ကတော့စင်ဂါရာနောက်တစ်ခုကတော့ဂျာချက်အောင်နောက်တစ်ပြိုင်ပွဲဝင်ကတော့တောက်တောက်ကျော်လို့ခေါ်ပါတယ်နောက်တစ်ရတော့တုံနေဒီကျွန်တော်တို့ဒီကနေ့နောက်ဆုံးပြိုင်ပွဲဖြစ်တဲ့ Creative Dance Crew Sorry ဟုတ်ကဲ့ပါတင်ငယ်ချင်းတကယ်ရင်းနေခုံနေတယ်အတူတူပါပဲဆုံးဖြတ်ခက်လို့လားမသိဘူးเชมิกันมีเล่มกันมีดิဖြင့်ဟုတ်ကဲ့အခုဆိုရင်တော့ folding side တွေကကျွန်တော်လည်းတက်မရောက်နေပါဘီထုံးဆိုင်တာပါပဲတကယ်ချင်းအရင်ကျင်ညာမလားကျွန်တော်ကအရင်ကျင်ညာပေးရမလားကျွန်တော်ကအရင်ကျင်ညာလိုက် okay နော် okay စပြီးနောက်ထောင်ကြည့်မယ်နော်စတင်ပါမယ် singer
aim pyan ma phit par de khanya sei ma taw ma khanya na so na dia o chin ja bi ma na kana li ni bi ba ma no kana li ni bi ba o okay ba khanya kana li singer a phwe kana li ni bi ba ma khanya jesu pyu bi do singer a phwe kana li ni bo taw so chin ma de khanya kana li chano ru chi ma di ma kana li ni bi ba no okay jesu tin ma de okay ကျွန်တော်တို့နောက်တစ်ဖွဲ့ချက်ပြီးတော့ကြည့်ကြမယ်နော်ဟုတ်ကဲ့ပါခင်ဗျာသူတူတူတယောက်ထဲရှင်းပြန်သွားတာပါကြာချက်အောင်ထောက်ထရီကျွန်တော်ရဲ့ကြာချက်အောင်ရေနောက်ထပ်ပြန်မဝင်သူတုံးတည်အိမ်ပြန်มาဖြစ်ပါတယ်ခင်ဗျာစိတ်မကောင်းပါဘူးခင်ဗျာကဲဒီတော့ကျွန်တော်လည်းဒီမှာနောက်တစ်ယောက်ကျန်ပါသေးတယ်သူကတော့တောက်တောက်ကျော်တောက်တီဟုတ်ကဲ့ပါခုဆိုရင်တော့ကျွန်တော်လည်းဒီမှာအဖွဲ့နှစ်ဖွဲ့ပဲကျန်ပါရယ်တစ်ဖွဲ့ကတော့ Creative Dance School နောက်တစ်ယောက်ကတော့ကျွန်တော်ရဲ့အငယ်ကြီးတန်လက်ဝါဖြစ်ပါတယ်ကျွန်တော်အနေနဲ့တစ်ဖွဲ့ကိုကျင်ညာလိုက်တာနဲ့နောက်တစ်ဖွဲ့ရဲ့ result ကအော်တိုတည်တော်မှာဖြစ်ပါတယ်အဲ့တော့ Creative Dance Crew Top 3 တွေပါသွားပါတယ်ခင်ဗျာအငယ်စိတ်ကောင်းပါဦးစိတ်မကောင်းပါဘူးအကောင်းဆုံးရှင်ပြန်ခဲ့မှုအပေါ်ကျွန်တော်တို့မြန်မာစကော့တလန်မှာကိုယ့်ရဲ့အရေးချင်းတွေကိုလာရောက်ပြီးတော့ထုတ်ဖော်ပြသပေးတဲ့အတွက်မြန်မာစကော့တလန်အစီအစဉ်ကြီးရဲ့ကိုစားအန်ဂေရီးယားပြည်သက်များရဲ့ကိုစားကျွန်တော်တို့တကယ်ကိုကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်နောက်များလည်းကျွန်တော်တို့ရှိမှာလာရောက်ပြီးတော့ရှင်ပြန်မှုကျွန်တော်တို့ကနေတောင်းတတတာနဲ့တကယ်ကိုဖိတ်ခေါ်ကြပါမယ်ဖိတ်ခေါ်ကြပါတယ်ခင်ဗျဟုတ်ကဲ့ပါဆင်းမြင်းနောက်မှာပြန်လဲပြီးတော့မှနေရာယူလို့ရပါပြီ Top 3ထဲမှာပါတဲ့ပြိုင်ပွဲငွေများအနေနဲ့ကတော့အကျယ်ပွင့်လေးမှာနေရာယူပေးပါခင်ဗျာအင်ပြာမယ့်ပြိုင်ပွဲများတော့အခုပဲနှုတ်ဆက်ချင်ပါတယ်ဆင်မကောင်းပါဘူးနောက်တစ်ခေါက်အခွင့်အခါသိရင်မြန်မာစကော့တလန်မှာကျွန်တော်တို့ပြန်လည်ပြီးတော့မှတွေ့ဆုံချင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာပရိသတ်များအခုတွေ့မြင်နေရတဲ့သူကတော့ top 3ဖြစ်ပါတယ်သူတို့သုံးဖွဲ့တွေကတစ်ဖွဲ့ပဲ final ကိုတခါတည်းတက်အောင်သွားမှာပါဟုတ်ပါတယ်ပရိသတ်များအခုတွေ့မြင်ရတဲ့သုံးဦးပါဆိုလို့ရှိရင်သုံးဖွဲ့ပါဆိုလို့ရှိရင်ဒီကနေ့ voting အများဆုံးသုံးဖွဲ့ဖြစ်ပါတယ်သူတို့တွေက voting အများဆုံးတစ်ဖွဲ့ကတော့ကျွန်တော်တကယ်ချင်းပြောထားတဲ့အတိုင်းပဲ final ကိုတက်အောင်ခွင့်ရမှာဖြစ်ပြီးတော့ကျန်တဲ့နှစ်ဖွဲ့တွေကအဖွဲ့ကတော့ဒိုင်လိုဂျီမင်းတွေကရွေးချယ်ပြီး final ကိုခေါ်ဆောင်မှာဖြစ်ပါတယ်။ကတိရောတငယ်ချင်းရေဟုတ်ကဲ့ပါ။အများဆုံးတဦးကို final ကိုတိုက်ရိုက်တက်ရောက်ခွင့်ရတော့တဦးကိုတငယ်ချင်းကထုံးစံတိုင်းကြီးညာပေးပါအောင်။ Okay ပါ။တငယ်ချင်းကျွန်တော်တို့တူတူ voting အများဆုံးရတဲ့သူကိုအော်ကြိုက်မကောင်းလားဗျ။ Okay 1 2 3 ဂျာဂျာ Congratulations ဂျာဂျာ Okay ပါOkay, ခံစားမှုလေးမပြောခင်တခွက်လောက်ရှင်ကပြလိုက်ပါဦးအရင်ပြောတဲ့အကြောင်းအကလေးတခွက်လောက်တခွက်လောက်နောက်ဆုံးတခွက်ဝါ Okay, ကျေးဇူးတင်ပါတယ်ခံစားမှုကဘယ်လိုရှိနေလဲအရင်ပြောပါတယ် Okay, အဲ့ဆိုရင်ခုနားလေးမှာနေရာယူပေးဦးပြီးသွားရင်ထပ်ပြီးတော့ပျော်ရွှင်မှုတွေမေးဦးမယ်နော်ဒီနားလေးမှာနော် Okay Okay, voting အများဆုံးရရှိသွားတဲ့သူတို့ကတော့ကျွန်တော်တို့ပျော်ရွှင်စရာကောင်းခဲ့ပြီးပါပါပြီအခုကတော့ကျန်ခဲ့တဲ့ပြိုင်ပွဲဝင်နဖွဲ့ရတူကိုပဲရွေးချယ်ရမှာဖြစ်တဲ့အတွက်ရင်ခုန်စရာဝမ်းနည်းစရာကောင်းမဲ့အခြေအနေကိုတပြိုင်တည်းခံစားရမယ်လို့ကျွန်တော်အနေနဲ့ထင်မြင်မိပါတယ်ဗျ။ဒါတော့ဒိုင်လိုဂျီမင်းလေးဦးရှိပါတယ်။နှစ်ဦးနှစ်ဦးကသာရွေးချယ်လိုက်မယ်ဆိုလို့ရှိရင်တော့ပရိသတ်ရဲ့နော် public voting နဲ့ပဲရွေးချယ်ရမှာဖြစ်ပါတယ်။ကြည့်တော့ကျွန်တော်တို့ဒိုင်လိုဂျီမင်းနေရာစပြီးတော့ဘယ်သူကိုရွေးချယ်မလဲကျွန်တော်စမေးကြည့်အောင်။ဟုတ်ကဲ့ပါခင်ဗျ။နော်ဦးတီရဲ့ရွေးချယ်မှုကစကြမှာလေဗျ။ညွန့်နေတဲ့ဖရားသာတော်ဘယ်ရောက်ပါကျွန်တော်တို့မရွေးလိုက်တဲ့ဟာမကောင်းလို့မဟုတ်ဘူးဆိုတာကိုပထမသိထားစေချင်ပါတယ်အခုလိုအချင်းကျက်တဲ့ရောက်လာတဲ့အချိန်မှာအနှဲငယ်သောချုံရင်မှုအနှဲငယ်သောအမားကွက်တွေကိုကျွန်တော်တို့ပြန်စင်းစားပြီးရှာဖွေရမှာဖြစ်ပါတယ်အဲ့တော့အမားယွင်းလုံးဝမရှိညီညီညွတ်ညွတ်နဲ့တင်ဆက်သွားနိုင်တဲ့ဒီဘက်က Creative Dance Crew ကိုကျွန်တော်ရွေးပါဝမ်းသာပါကျေးဇူးတင်ပါတယ်ဒါမဲ့ပြန်မောင်းရင်တောက်တောက်ကြော်ရေးအာမရှော့ပါနဲ့ဒန်လိုဂျီ၃ဦးကျန်ပါသေးတယ်
created dance crew တက်ကတော့ကျွန်တော်အနေနဲ့ဝမ်းသာမိပါတယ်။ Okay အချိန်7နဲ့ Matt Rivik ကဘသူ့ကိုရွေးချယ်မလဲဆိုတာပြောပြပါအောင်ဗျာ။တကယ်တော့နှစ်ဦးစလုံးကိုရွေးချယ်ခြင်းပါတယ်။ဒါပေမဲ့လည်းတဦးကိုပဲတစ်ဖွဲ့ကိုပဲရွေးချယ်ရတော့မယ်။တစ်ဖက်ကိုပဲရွေးချယ်ရတော့မယ်ဆိုတဲ့အတွက်ကြောင့်မလို့ရွက်ခါတဦးတယောက်ထဲရဲ့သဘောဆန္ဒအရာပြက်ပြက်သားသားပဲ creative dance ကိုရွေးချယ်ပါတယ်။ကဲအခုကနှမဲရသွားပြီနှမဲမဲကျန်တော့တယ်ကျတော့မမွေရဲ့ဆုံးဖြတ်ချက်ကအရန်ကိုစိတ်ဝင်စားဖို့ကောင်းတယ်မမွေရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့အတူတူနားထောင်မယ်ကိုယူကြည့်ပါသေးတယ်ကြည်ပါနဲ့တော့ဒါပေမဲ့ဒီတစ်ခေါက်တော့မရတော့ပါဘူးလေကိုယူကဆုံးဖြတ်ပါဗျာနှစ်ဖွဲ့လုံးအမတန်တော်ပါလေမှန်ပါလေနော်စွမ်းအားရှင်နေအဒါစားပါတော့ပထမစွမ်းကိုလည်းတစ်ခုနဲ့တစ်ခုမတူအောင်လဲပြသွားတာပေါ့ဒီဘက်ကတော့တကယ်ကိုညင်ညင်ညွတ်နဲ့နည်းနည်းလေးမှအတင်းစားမရှိအောင်ပြသွားတယ်ဒါစားဖွဲ့ရှင်ဟုတ်ကဲ့ပါစင်ကောင်းပါဦးဗျာနောက်တော့ကျန်လေးပြေဆုံးကြပါဦးစင်ကောင်းပါဦးပြေးတယ်ခင်ဗျာဟုတ်စင်ကောင်းပါဦးဗျာထိုးတယ်နေပါပဲအရွှေချက်မခံရတဲ့သူတွေကကျွန်တော်လည်းတကယ်စင်ကောင်းဖြစ်မိပါတယ်ကဲဒီတော့ဒီမှာရှိတဲ့အဖွဲ့နှစ်ဖွဲ့ကပရိသတ်တွေအကြိုက်နဲ့ထပ်တူကြားတယ်အဖွဲ့နှစ်ဖွဲ့ဆိုရင်လက်ခုပ်တန်နေကြားချင်ပါလားဗျာ Okay ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကနေ့အစီအစဉ်မှာကျွန်တော်တို့ SMS ပို့ပြီးတော့မှ voting ပြုလုပ်ကြတဲ့သူတွေကကန်ထူးရှင်တူကိုလည်းရွေးချယ်ပေးကြပါတယ်ဒီတစ်ပတ် Huawei Pay Lite ကိုရရှိသွားတဲ့သူကတော့ဂုဏ်ယူပါတယ်သူ့အတွက်လက်ခုပ်တန်နေကြားချင်ပါလားဗျာOkay ပါအခုလိုမျိုးရှင်းခုံစိတ်လုံးရှားစရာကောင်းပြီးတော့မှကိုယ့်ရဲ့ကိုယ်ပိုင်ရည်ချင်းတွေကိုထုတ်ဖော်ပြသခွင့်ရရှိမယ်ကျွန်တော်ရဲ့မြန်မာစကောတက်လန့် Season 3မှာပါဝင်ရှင်မြိုင်ဂျင်သူရီအနေနဲ့ကလည်းကျွန်တော်ရဲ့ www.facebook www.foreverbc.com မှာဝင်ရောက်ပြီးတော့မှကျွန်တော်တို့ပြိုင်ပွဲဝင်အကြောင်းတွေကိုကျွန်တော်စာရင်းပေးသွင်းလို့ရပါတယ်ဗျဟုတ်ပါတယ်ကျောင်းတကယ်ရင်ဆိုရရင်နဲ့ခုံသွားလို့ပါနော်ဟုတ်ပါတယ်ဘာလို့လဲဆိုတော့ဒီနေ့မှဆိုရင်လည်းပြည်သက်တွေရဲ့ခံစားချက်တွေနဲ့ထပ်တူညီမညီဆိုတာပြန်လည်ပြီးကျွန်တော်နေစဉ်းစားဆုံးဖြတ်နေရပါတယ်မှန်ပါတယ်ကဲဒီတော့ဆိုတော့ကျောင်းတကယ်ပြောသွားတဲ့အတိုင်းပဲ www.foreverbc.com မှာ season 3မြန်မာ Scott Talent season 3မှာပါဝင်ရှင်းပြခြင်းရတယ်တိုင်းနိုင်ငံလုံးကဆွမ်းအားရှင်တွေ talent ပိုင်ရှင်တွေဝင်ရောက်ပြီးတော့အခုချိန်တွေကစတင်ပြီးတော့စာရင်းသွင်းလို့ရနေပါပြီကဲဒီတော့ပြည်သက်များခင်ဗျာအခုပြည်သက်များတွေ့မြင်ရတဲ့ကျွန်တော်တို့ပြိုင်ပွဲဝင်နောက်ဦးအောင်ဆလို့ရှိရင်တော့ final ကိုတက်ရောက်ခွင့်ရသွားပါပြီ။ဒီတော့ကြောင့်မို့ဒီကနေ့ရွေးချယ်ပေးခဲ့တဲ့ဒိုင်လူချီမင်းတွေကိုလည်းတကယ်ကိုကျေးဇူးတင်ပါတယ်။သူတို့တက်လက်ခုံးတန်းလေးချီးမြှင့်ပေးပါအောင်ဗျာ။ Okay ပါ။ကျွန်တော်တို့နောက်တစ်ပတ်မြန်မာစကောတလာ semi final မှာလည်း finalist ကိုဘယ်ပြိုင်ပွဲဝင်တွေကရရှိသွားမလဲဆိုတော့ပရိသတ်များနေနဲ့ကြည့်ရှုအားပေးဖို့ပရိသတ်များအားလုံးကိုဖိတ်ခေါ်ကြပါရစေ။ဒီကနေ့စီစဉ်ကိုကြည့်ရှုအားပေးကြတဲ့ကျွန်တော်ရဲ့မြန်မာစကောတလာပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေခင်ဗျာ။ပရိသတ်များအားလုံးလည်းကောင်းသောညပါခင်ဗျာ။ပါမမြန်မာလေးရှိရဲ့